တန်တမ်ရော TNL ကတီပေါ်မျိုးကိုအလုံးစုံသိမ့်ပိုက်လိုက်ပေမဲ့စစ်ကောင်စီတပ်ကမျိုးပေါ်နဲ့အနီးဝန်းကျင်တွေကိုဆက်တိုက်ပုံကျဲနေပါတယ်ဒီသိမ့်ပိုက်နိုင်မှုကြောင့်ပဲ TNL အနေနဲ့တီပေါ်ကိုကာကွယ်ဖို့နဲ့တောင်းခံကိုသိမ့်ပိုက်ဖို့ဆိုပြီးစစ်မျက်နှာနှစ်ခုဖြစ်လာစေတယ်လို့လေ့လာသူတွေကတုံ့တက်ပါတယ်စိုးတူအောင်သတင်းပေးပို့ထားပါတယ်ရှင် တန်တမ်ရော TNL ကအောက်တိုဘာ23ရက်နေ့မှာတီပေါ်မြို့ကနောက်ဆုံးကြံတဲ့ခလာရ23တပ်ကိုသိမ်းပိုက်လိုက်ပြီးတမျိုးလုံးကိုထိန်းချုပ်လိုက်တာပါအဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်သားနဲ့မိသားစုဝင်စုစုပေါင်း 开了呀，那十栋，特地去晒大片皮。开了呀，那十栋个，大大东亚楼下，门里个是家里呢，买也不够，拖垮多的路。地大个里呢，一排一排的个标牌的。这个手臂啊，那个啥个啥的呢，帮人接的不咯？门里个咯，他妈的，咱们那里来办的，看到了接的，你看到看到没有？他妈不接的。啊，帮的帮接的，那时候才对呀，那些个咯。比如门里伢个咯，敲卡帮接的，像你呢，你们那来得开了接的路标，别伢嘛接的，别不咯，其他细节说，他妈没地呀，我那那那接了。这他妈那咯，他妈那没有路人啊，他也看见我那些小米啊，那些。 တန်တမ်ရော TNL ကတီဘောတမျိုးလုံးကိုသိမ့်ပိုက်လိုက်ပေမဲ့ဒီလိုဘုံကျဲနေတာကြောင့်ဒေသခံစစ်ဘေးရှောင်တွေကတော့နေရက်မပြောင်းရကြသေးပါဘူး။တီဘောမျိုးကနေကတောင်ကြီးနဲ့မန္တလေးလိုမြို့ကြီးတွေစီထွက်သွားကြသူတွေရှိသလိုလက်နက်ကြီးလွတ်မဲ့ထင်းနဲ့တောတောင်တွေထဲမှာနေကြသူတွေလည်းရှိပါတယ်။အဲဒီလိုလူတွေအပြင်တီဘောမျိုးနယ်တွေကဆက်ရှောင်စခန်းတွေမှာရှိတဲ့လူဦးရေထောင်ထဲချီကလည်းစာဝတ်နေရေးတ
ီသတင်းတော့ကအတန်အစားထုတ်ဖတ်ပြထားပါတယ်။မြို့ထဲကတော့မနေ့ကတင်းပြီးတော့မြန်မာရက်နဲ့မြို့လယ်ရက်ကိုကျဲသွားတယ်လို့ကြားတယ်။အခုထိတော့မသိရသေးဘူး။ကျွန်တော်လည်းမြို့ထဲတိတ်မသွားပြစ်ဘူး။အခုလက်ရှိတင်းပြီးချသွားတဲ့နေရာကမြို့ထဲချသွားတာ။အဲ့ဒါကြောင့်မပြန်သေးတာကောင်းမယ်လို့ထင်တယ်။လာရှိုးလို့ဖြစ်မှာဆိုရတယ်။ရွာဘက်ပိုင်းတွေကခုရက်ပိုင်းတော့နည်းနည်းငြိမ့်နေတယ်။စစ်ဆောင်တွေကတော့များလာထက်ပိုများလာနေတယ်။တီဘောတမျိုးနဲ့တဲကိုစစ်ဆောင်က3000အထက်ပဲ။အကူညီတွေလိုအပ်နေတယ်။အလိုရှင်လည်းတိတ်မရှိတော့အကူအညီတွေလိုအပ်နေတယ်။ရှန်လူအခွင့်အရေးမန်နိုင်အဖွဲ့ရဲ့စီးရင်တွေအရတော့နှစ်လဝန်းကျင်ကြာမြင့်ခဲ့တဲ့တိဘောတိုက်ပွဲမှာပြည်သူ36ယောက်တိတ်ဆုံးခဲ့ရပြီးထိခိုက်ဒဏ်ရာရသူက50ကျော်ရှိခဲ့တယ်လို့ဆိုပါတယ်။ဒါအပြင်စစ်ကောင်စီတပ်ကသူတို့လက်လွတ်လိုက်ရတဲ့မျိုးတွေကိုပြန်ယူဖို့ဆိုပြီးနတ်လန်မိုင်းရဲဘက်မှာစစ်ရင်အားတွေဖြည့်သိမ်းနေလို့ TNL အနေနဲ့တိဘောကိုဆက်လက်ကာကွယ်ဖို့နဲ့တောင်းခန်းကိုတိုက်ဖို့ဆိုပြီးစစ်မျက်နှာနှစ်ခုဖြစ်လာကြောင်းစစ်ရေးလေးလာသူတွေကပြောပါတယ်။တီဘောကိုအလုံးစုံတင်လိုက်ပြီးပြီပေါ့နော်အလုံးစုံတင်လိုက်ပြီးပြီဖြစ်တဲ့အတွက်တီဘောကိုပြန်ပြီးကာကွယ်ရဖို့ရှိတယ်အဲ့တော့ကျွန်တော်တို့ကမိုင်းရယ်နတ်လန်မိုင်းရပူရပေါ့နော်အဲ့ဒီဘက်တီကိုစောင့်ကျဲစိန်ကြော့ပေါ့နော်စောင့်ကျဲစိန်ကြော့အထိပါတယ်အဲ့လမ်းကြောင်းတွေကိုပြန်ပြီးတော့ထိန်းချုပ်နိုင်ဖို့လိုပါတယ်ဒါမှတီဘောကိုပြန်ပြီးတော့လက်မလွတ်အောင်ဖြစ်ပါတယ်အဲ့တော့စစ်မျက်နှာကတော့နှစ်ခုဖြစ်နေမှာပေါ့နော်မိုင်းရယ်နဲ့နတ်လန်ဂျာစိုးမိုးနယ်မြေကိုအရင်ရအောင်လုပ်မလားတောင်းခန်းကိုအရင်လုပ်မလားပေါ့နော်တန်းတက်မလို့ TNL အနေနဲ့တရုတ်ဘက်ကအပြစ်ရဖို့ဖိအားပေးတဲ့ကြားကပဲတီဘောမျိုးကိုသိမ်းပိုက်ခဲ့တာပါဒါကြောင့်ပဲ1029စစ်စင်ရေးဒုတိယပိုင်းမှာအခုတီဘောမျိုးအပါအဝင်နောင်ချိုကြောင်ပဲမိုးကုတ်မိုးမိတ်စုစုပေါင်း5မျိုးအထိကိုမဟာမိတ်တပ်တွေနဲ့အတူသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်ကျွန်တော်စိုးသူအောင်ပါ